ဒီကနေ့မိသားစုတိုက်ခိုက်တဲ့အရာတွေဥမာဆိုကြပါစို့ပတ်ဝန်းကျင်တိုက်ခိုက်တာမျိုးမိသားစုညီကောင်မောင်နှမအချင်းချင်းတိုက်ခိုက်တာတွေဆွေမျိုးတိုင်းဝင်တိုက်ခိုက်တာတွေမနာလို့တဲ့စီးပွားရေးမိမိနဲ့စီးပွားပြိုင်ဘက်တွေတိုက်ခိုက်တာစတဲ့မြေတိအတိုက်ခိုက်မစိုးပုံပြပန်းပြနဲ့ပြိုကျတဲ့ဇရိယာနီလန်းလေးတစ်ခုကျွန်တော်ပြောပြပေးမယ်နော်အတိုက်ခိုက်ဆိုတဲ့ဆိုမှအမျိုးမျိုးပေါ့နော်မကောင်းတော့အတတ်ပညာနဲ့တိုက်ခိုက်တာတွေမလူတမာစိတ်နဲ့တိုက်ခိုက်တာတွေကိုနောက်ွယ်ရမှာကိုတပုတ်လင်းနေနဲ့ပတ်သက်ပြီးတိုက်ခိုက်တာတွေစောင်းမြောင်းတာတွေစတဲ့မြေတိအတိုက်ခိုက်မစိုးအတိုက်ခိုက်မှန်သမျှကိုပြုလုပ်လို့ရတဲ့တံမြန်စီတဲ့မထိရောက်စေတဲ့မိမိကိုပြုလုပ်ရင်မထိရောက်စေတဲ့နီလန်းလေးဒါဒီနေ့ပြောပြပေးမှာအဲ့ဒါကတော့မိမိရဲ့မွေးနေ့9:45မှာမိမိအိမ်ရဲ့အပြင်ဘက်မှာအင်ကြီးချိတ်လေးနဲ့တိုက်ပုံလေးတစ်ထည်အဲ့တစ်ထည်ကိုမိမိရဲ့မွေးနေ့9:45မှာတိုက်ပုံလေးတစ်ထည်ကိုကိုယ့်ရဲ့အိမ်ရှိမှာချိတ်ထားရမယ်ကိုယ့်ရဲ့အိမ်ရှိမှာချိတ်ထားရမယ်အကောင်းဆုံးကတော့ကြံပေးချင်တာကတော့ကိုယ်တိုက်ခိုက်တယ်ဆိုရင်ကိုယ်တဦးတည်းကိုယ့်ရဲ့မိသားစုကိုတိုက်ခိုက်မယ်ဆိုမိသားစုဓာတ်ပုံလေးပေါ့ကိုယ်တဦးတည်းဆိုတော့ကိုယ့်ရဲ့ဓာတ်ပုံလေးနော်အဲ့ဒါလေးကိုတိုက်ပုံလေးတစ်ထည်ရဲ့အင်ကြီးအိတ်ကလေးထဲမှာကိုယ်တိုက်ခိုက်ခံနေရတယ်အနိုင်ကျင့်ခံနေရတယ်ဆိုရင်ကိုယ့်ရဲ့ဓာတ်ပုံလေးအဲ့တိုက်ပုံရဲ့အိတ်ကလေးထဲကိုထည့်ကိုယ့်ရဲ့မိသားစုတိုက်ခိုက်ခံနေရတယ်ဆိုခဲ့ရင်ကိုယ့်ရဲ့မိသားစုဓာတ်ပုံလေးကိုအဲ့တိုက်ပုံရဲ့အင်ကြီးထဲမှာထည့်မယ်မိမိကအဲ့လိုအဲ့တိုက်ပုံလေးတွေကိုဓာတ်ပုံလေးထည့်ပြီးတော့ဂျိတ်လေးနဲ့ချိတ်တဲ့အခါမှာငါရဲ့မိသားစုငါရဲ့စီးပွားရေးငါရဲ့လုပ်ငန်းကိုင်ငန်းငါရဲ့အိမ်အောင်ရေးငါတို့ရဲ့မိသားစုမှန်သမျှကိုတိုက်ခိုက်တဲ့အတိုက်ခိုက်မှန်သမျှပုံပြက်ပန်းပြက်ဟုတ်ပြီနော်ပုံပြက်ပန်းပြက်အတိုက်ခိုက်မှန်သမျှပုံကြပျက်စီးစီပေါ့နော်ဒီလိုလေးပြောပြီးတော့ချိတ်ထားလိုက်ပါဒါဆိုရင်ကိုယ်အတိုက်ခိုက်လေတိုက်ခိုက်လို့မရဘူးတိုက်ခိုက်ခဲ့ရင်လည်းသူ့တန်တူတမ်းမြန်ပါတယ်နော်